Okay, along some and pasta, okay, boy, no. But now, lima mahu, ya, no. Iya, jauh jauh, walau, no. Gula pasta, okay, boy. Pega o chão e goeba, bebê, não? Lá, ó, bebê, já, já, já. Tony, Jim. Já. Lá, ó, bebê. Okay. Let over, you know? Hold it. Hold it. Don't know what I'm doing. Don't pull out. Well, over, you know? Oh, Jamie, how good are you know? Cara cara, tiga minit lagi bila, nak alam eh, ada buat umum cia cara berita ni. Pai ni cawu buat apa jadah? Cawu Ati tu biar ni, yang kebawa. No, ati tu sekarang biar dia buat apa? Saya pun biar. Maka dua mah, no, eh, melayan kau malih minglah bah, no. Kau ini kau malih, cina. Adik saudara di bawah, kau eh lima yang nanti apa, no? Tiga mah, no. One three bah. Three one ma. Four one ma, no. Five one, just do it, you know. One five. Five one, ah. Five one, I'm not going to do that. Two, just two. Yeah, you are not cheap. Five one, one five, ah, no. One five, ah, no. Okay. Nah, saya mahu komen ni al tu ini aja. Ijaguna, kau mana kau tanya, na?
ਯਾਰ ਇਹ ਬੇਰੂ ਨੂੰ ਯਾਰ ਇਹ ਬੇਰੂ ਨੂੰ ਉਹ ਬੇਰੂ ਨੇ ਸੁਣ ਲਾ ਲੈ ਕੋਲਾ ਕੋਂ ਦੇਰਾ ਕੋਂ ਕੋਂ ਮੋਰ ਕਿਕੀ ਹਾਂ ਹਾਂ ਕੋਲਾ ਕੋਂ ਬਣਾ ਦੇ ਚੁਲਾ ਵੀ ਯਾਰ ਕਾਲਾ ਬੋ ਕੋਲਾ ਕੋਂ ਸੇ ਸੋ ਵੀ ਦੋ ਵਾਲਾ ਕੋਲਾ ਕੋਂ ਪਿਆਨੋ ਮੋਲਾ ਸੈਵਨ ਵਨ ਵਾ ਇਹ ਅੱਜ ਪਿਆਉਂ ਤੱਕ ਲੋਇਆ ਹਾਯੂ ਹੋਰ ਕੋਲਾ ਕੋ ਤੂੰ ਜਿਹੜਾ ਮੇਨਾ ਕਾ ਜੇ ਨੇ ਆਈ ਜਾ ਮਜੋ ਭੀ ਰੇ ਵੇ ਕਹਿੰਦਾ ਲੈ ਮੈਂ ਚਾਹੀ ਲਾ ਕੋਲਾ ਕੋਲਾ ਸ਼ੇ ਨੇ ਆਰ ਵੀ ਬਾਰ ਹੋ ਕੇ ਬਾ ਕੋ ਤੇ ਸਾ ਜੂ ਦੀ ਮਗਾ ਨਾ ਵਸਮ ਮਾ ဟုတ်တယ်ဗျာနော်အဲ့ရကျဖိုက်လို့ရတာကိုလာကောင်မဖယ်ဘူးဗျာဖိုက်လာနေမှာပဲနေနေ7 2 ပါ ဟုတ်တယ်မဟုတ်ပဲကိုလားကောင်အထောင်မကြိုက်လို့ပါနော်ဟုတ်တယ်အရာရဖိုက်ရမှာအရာရဖိုက်တာလည်းပြော့သွားတယ်2 7မှာနော်ဖိုက်မြ6ပေခွဲပါ2 7မှာဆော7 2ပါပြောတော့ရရအဲ့ကဲကျွန်တော်ပျောက်ဆုံးနေကတားသမားတွေပြန်လာပြီနော်ကြောက်ကြိုးလည်းပြန်လာပါပြီเดี๋ยวจะมาเดี๋ยวไม่รู้จะอะไรนะเดี๋ยวจะ2 2 ဟုတ် comment ก็ว่าอย่างบินานี่ไม่ป่าวแกเนาะ2 7มาน่ะจ้องตาก็ไม่สิดีอยู่แกเนาะนานี่ก็แก่ติมาမတည့်မစနဲ့ဒီနားလည်းမတည့်ဘူး။ကွဲကောင်းချီကောင်းကစားတဲ့ကိုတညင်းတို့လည်းလာပြီ။ 7 2 ပါ။အရောက်ဆုံးပြန်အောင်ပိုင်း။ခင်ရဲ့တော့အဲ။ပေးရတာ။ဒီမှာလာတော့။ဟုတ်တယ်ဗျာ။ပွဲရောကောင်းပြီနော်။ဒီနေ့ကောင်ကောင်းပါဗျာ။ 2 7မှာညာမိုးချိုးတိကောင်းပါပဲနော်။ပိုင်းနေတယ်။ဒါလည်းဒီကွဲတော့လို့ဆိုတော့မဟုတ်ဘူး။အဲ့ဟိုနေရတော့မှာ။ခါပါတော့ငင်းနေတာပါအောင်ပါ။7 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 7
ਦਬਾਉਣੇ ਹੈ ਕੰਮ ਕਈ ਇਹਨੇ ਦਬਾਉਣੇ
喂喽你怎么哎呀叫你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 哎呀你在嘛那封你问了吧我就能说第一个嘛下去呢哎对呀你刚刚就来你刚刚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 来我们要买那个呀不会生呀那估计你们得的。
ကြမှာနားလေဒါသိတော့ဘူးလူကငါနဲ့ခါမှာတွေ့ရတယ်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 လူကငါနဲ့ကျင်းထန်လာတဲ့ဖွားတွေကနော်ဟိုဘက်တင်းရတော့မဆင်နိုင်ဘူးပြင်နေ။အေးရကျော်တက်မိပါကိုလာကုန်7 4 နော်တကြိုးတော့တကယ်ကိုကောင်းပါလေဗျ။ကြည့်ရအောင်အစီအပြေတယ်ဟုတ်ကဲ့ပါအကောင်ကျေးဇူးတင်ပါဗျာနော်အားလုံးပြန်မဝဲရှုံးမဝဲဟုတ်ကဲ့ပါဗျာနော်လာမင်းလေးရဲ့ကိုရင်တော်လာမင်းလေးရဲ့ကိုရင်တော်ဝက်ပဲဟုတ်ကဲ့ပါနော်အားပေးနေပါကျေးဇူးတင်ပါတယ်ဗျာနော်ဆောင်းဘူးလို့ဖုန်းနဲ့ကြီးဆောင်းနေပါတယ်လို့ဆိုနေမှာဟုတ်ကဲ့ငါတော့နေရတာဟာနေပါဘူးမနေဘူးလို့တဲ့ပဲလို့လားကျွန်တော်တို့ကပြင်မယ်လို့ဆရာကြီးကအဲ့လေအပိုင်ကတော့ပိုင်ကျော်ကျော်ဆောင်ဆောင်ကြားရမစော်ရည်47မှာ7 4ပါကနော်ဟွန်းကျော်အခုကဲပြီပြီဟုတ်ရ6ကဘာလာခါရောဟုတ်ပြီမဲလို့ကျက်မယ်နားနေအပင်းနေဟုတ်ကဲ့ကျေးဇူးတင်ပါဗျာနော်ကောင်းနေတော့ပါပြီမယ်လို့ဒီကနေ့နဲ့တောင်းတော့နေအားတင်မတွေ့ဘူးလို့ဘာကြမ်းတော့ပါကြမ်းကဲနော်ဖြစ်သွားပါကြနော် quality တော့ဓမ္မတက်သွားပြီနော် 57 မှာနေနေကနားနေတော့တယ်မင်းတို့ဆိုရင်ဒီပေါ်ပဲဟောပဲအဲ့နဲ့အားပေးနေပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါပါနော် 7-5 ပါနော်အားပေးမှာမဟုတ်နော်ပြေးပြေးဝေးပြေးတော့ပြေးလို့လည်းရပါတယ်နော်ဟုတ်လားအာ57 ဟာကျေးဇူးပါဘယ်တော့ပါ7 5ပါနော်ခုနအားပေးနေရဲ့57ပါကောင်းလာမင်းလေမိပါမိပါအော်ရက်ဆက်ပါတော့ကွာနော်ဟင်7-5ပါနော်ဟုတ်ကဲ့ပါနော်မင်္ဂလာပါဗျအားဖြင့်ပြည့်တတ်ပါဟုတ်ကဲ့ပါ57ပါညတွင်အပြည့်ပဲဗျာနော်မတိအောင်ပွဲလေးလေးဗီဒီယိုရဲခွင့်ရှိပါလေ57မှာနော်ဟုတ်ကဲ့ပါကွာဟမ်ငါတို့နိုင်ငံညာကတ်တယ်ဟေးတိန်တော့အဲ့လိုလိုက်ကြတယ်
six seven ပါဗျာနော်ဟုတ်ကဲ့ပါချိုကစ်ကျေးဇူးတင်ပါဗျာနော်အာကပန်ပါလေเซเว่นสิบาขายป่ะเซเว่นสิบาเลยเนี่ยไม่เอาเลยอ่ะไม่เอาเลยขาลิโลอยู่มาเซเว่นโกดิไม่ไปอ่ะไม่จ่ายอ่ะยายยายเวยูอยู่เลยป่ะเวยูอยู่เลยเฮ้ยเฮ้ยฮาดิเวลาดิฮาดิเวลาตรงน่ะเซเว่นโอเวอร์เอาละบัดดูเนี่ยบัดดูเนี่ยบัดดูเนี่ยဘတ်တူနေတယ်ဟေးဘတ်တူနေတယ်ဘူးရူပေါ့ကောင်းနေတော့ဘူးဒီ7 over အဲပထမပွဲကတော့ဟိုတို့ပတန်တို့နိုင်ရပါဗျာနော်လိမ့်မလေးနေရာမှာအေးရကျော်ဖြစ်သွားလို့ခန်းနေပွဲခန်းနေပွဲကိုပတန်တို့နိုင်လာတယ်နော်လက်ဆက်နဲ့နိုင်လာပါတယ်အခုကတော့အမှောက်တူ7 over ပါစားအောင်ပွဲကတော့ကဲမတူ7 over ဗျာ7 over နောက်တစ်ဆက်ခွမှာလေကိုယ်အထက်ဘက်ကရရည်မဟုတ်ခဲ့ပါကိုမင်းမင်းအခုကတော့ငါးလေးပြင်းနေတယ်ကိုယ်အထက်ဘက်ကရွေးပြင်းနေတယ်ဗျာနော်ကဲအေးအကျော်ကိုတင်ကိုမလုံးပါဘူးနော်ဟိုမှာအဲ့မင်းတို့မသိတော့ဘူးဆဲမှာကိုငိမ့်ခက်မနေ့ကပဲချင်းအားမဲ့အားပါတယ်ဗျာနော်ကိုနော်လေးလေးက12ရာဒီအားပါတယ်ဗျာနော်အားပါတယ်နော်ကျွန်တော်ဝင်းမုံရွှေနဲ့သွားမတွေ့ရတဲ့အချိန်တွေအားပါတယ်ဗျာနော်ဟုတ်အတိတ်တော့ပြင်သွားတယ်ဟုတ်ကဲ့ပါနော်ပေါင်900လောက်ပဲကြည့်ပါတော့တယ်ကဲအေးအကျော်เออเจอเนี่ยโกลากုံเนี่ยก็น้าเหล่มุล้วยเนี่ยเปียเนาะบรูลงมาเลยบรูลงมาเลยมินุเนี่ยมินน่ะบรูเลย97มา500โอเคป่ะโอเคป่ะกูเตียเหเนาะมินุเคเบิ้ลเล่อยู่อ่ะเปียเนาะ500 9,000 ยอดมาเลยเกเลสเตะอีลาบิกว่าမင်းမကားမင်းနဲ့မလုပ်တာလေလေဒီလိုကားတယ်ဩဩငါလက်ထားလိုက်စီလက်7ပါဗျာနော်ဟုတ်တယ်ကွဆရာကိုတို့အားကိုလိုက်တယ်ဗျာနော်ဖုန်းကိုကွက်တီပဲအနည်းဆုံးဘယ်လောက်ရေးခက်သေးလဲဟုတ်ကဲ့ပါနော်ကျွန်တော်ပွဲရတော့အနည်းဆုံး5သိန်း5000 17သိန်းခတ်ပါတယ်နော်ကျွန်တော်လည်းခတ်မယ်ဆိုရင်ပေါ့ကဲကွာထစ်မိသွားပြန်ပြန်နော်ပြောင်းပြန်နေတယ်အာအာ17ပါဗျာနော်ပတန်ပါလို့အတန်မထွက်တော့လဲဟုတ်ကဲ့ပါ17ပါဗျာငါညာပြောမှာပါ။အဲ့လေအမောင်ကြီး။ဟုတ်။ဘယ်နဲ့ကျင်နေရလဲ။တွဲ7 75နော်။ဟုတ် 7 ပါ။အဲ့တော့7မှာဖုန်းတက်ရခင်မပြောနဲ့နော်ဖုန်းအဟောင်းတော့မှာပဲပျောက်သွားလို့
ူလေးလောက်ရတဲ့ကြလောက်ဝဲဆဲပါကွာ39ကနေမောင်းထုတ်တော့ဆောင်းတယ်ကြိုင်ဆောင်းမပြမယ်ငါပြမယ်ကောင်းမကြည့်ရလိုက်ပြမယ်呀呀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 呀对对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 对